ောရှင်ညီကိုများအားလုံးပဲမင်္ဂလာပါကျွန်တော်တော့ကုထူကျော်ပါအဲကျွန်တော်မြောက်ဒီမှာပြန်ရောက်ပါပြီလို့เนาะအဲအဲတော့ဒီမှာတို့ဟာတို့အနေနဲ့ဘာတိုင်ခွဲအမျိုးသားပဲဖြစ်ဖြစ်ဘာတိုင်ခွဲအမျိုးသားပဲဖြစ်ဖြစ်ဒီလိုလျှော့တာနဲ့တန်းလျှော့လို့မရဘူးသူ့အရင်ပါဝါကျူးရနေတာသူ့တိုင်ခွဲထဲမှာခန့်ရှင်အကုန်ပြလာကြည့်ရရဲ့ဘောရကြတဲ့သူကတိုင်ခွဲအစုပ်ကြီးဝယ်လာတယ်ကိုတိုင်ဒီလိုလျှော့လိုက်ခါမှာအဲ့ဒါထွက်သွားတာရှိတယ်သူ့ငုံနဲ့အဲ့ဒါရှိတာအဲ့ဒါရှိရလေဒါနဲ့ကိုလျှော့လိုက်မှအဲ့ဒါထွက်သွားတယ်ဆိုဘောရွာမယ်ဆိုတဲ့သိန်းကျော်အဲ့တော့သူ့ငိုကမလုခင်နေကွာဒီကောင်ပါဝါလေးကြွေးကြည့်ပါဝါကြွေးကြည့်သူ့ထဲမှာလှုပ်လှတာမှန်လားကြည့်ကြည့်ပြီးကမှရှော့ရမ်းလို့လို့မရအောင်ရောစားတာရမ်းရည်ကြီးရမှာမလောက်မှမရဘူးသူ့တော်တော်မှုကောင်းလေးနဲ့ဆိုတာအဲ့တော့ဟိုဟာနော်အဒီဘောတနေတာမှာကျွန်တော်တို့ပြီးအမလို့ပါအမလို့မဆိုင်အောင်အမလို့ရမယ်ကြည့်ရအောင်အမလို့အမလို့နားလားအမလို့မှဒီဝါစားစတယ်မှာတော့ဒီကောင်ကဒီကောင်ကဒီမှာပါရေးထားတော့ဘုံလုံးစားတာအလုံးရေးထားအောင်ဘောလုံးတောင်းအောင်ဘောဖွင့်တဲ့တော့နောက်ကကေးနောက်ကဟာဦးကေး50ကိုကေး50ကိုဆိုရင်ကလေး150ဒီကြောင့်ကေးစားဆိုရင်ဟိုမှာတွေ့လားကေးစားအဲ့ဒါကေးစားဒီ60ဆိုတာ60 2016ဝယ်လာတဲ့ဟာမျိုး55 ဒုစက္ခွန်နော်ဒါပေါ်မှသူကခုနပြောလိုပဲဒီဟိုဟာတို့18ဒု20ရလဲကြောက်တယ်ဗျဒါပေမဲ့ SO ဆိုနေ FO ဆိုဆိုရှင်းနေတယ်နော်အဲ့တော့ဒီကောင်ပါဝါကြည့်ရမှာအမှန်ကြီးလားအော်မို့လို့ရမှာစာဒီကောင်ဒီကောင် K 50ကို50ကို50ကိုဆိုတော့ကလစ်150ကိုကဒီစာယောဂမပါအောင်တော့မှာဒီမှာကြည့်လိုက်ရင်ပြီးတယ်ဒီမှာဆိုရင်ဒီမှာစမန်ကီးပုံစံလေး Wi-Fi တော့ပုံစံလေးပါတယ်ခုနင်းတော့ဒီ K60 မောအပြောင်းလေဒီ18ตัวนั้นเสียมาแล้วดีไดควเนี่ยอูดูเว้ยอกုံจี้ไล่อย่างอกုံดูดูเว้ยบาลีเว้ยกว่าเราดูแล้วดีเลเล125มาเนี่ย18ตัวนั้นเสียอ่ะตัวหวังบาลีสมัครไม่บาลีเอดีกี59คลิป150อ่ะสมัครไม่บาโอ้ดีมั้ยมันต้องปองกันเลยบาอะนี่ทุจ้ากว่าตีจริงดีนอกมาละจี้ได้เว้ยอ่ะกี59ส่วนสมัครไปบ่เนาะเออมันมาจี้ได้นูชาจี้ได้มาคลิป18 20နော်ဒီမှာတော့ဘူးအော်မာသူကဒီဥဒီဝဲဘွားတွေ့ဆက်ချက်ဆက်ချက်ကတာလို့ဆက်ချက်စကူအဲဥဒီဝဲဘွားအဲ့မှာသူမှာ connection 1 2ရှိတယ်connection 1 2ရှိတယ် connection 1 2နဲ့မတူ1နဲ့2နဲ့ဒီမှာ connection 1 connection 1မှာဒီမှာကြည့်လိုက်ကျိုးချိတ်ဆက်ထားတဲ့ပုံစံတွေ့လားအနီးရအနီးရအပြာဖြူရမချဲ့လို့မရလေအနီးရအဖြူရအပြာဒီမှာအဝါရတွေ့လားဝါရတွေ့လား connection 2ကြည့်ကြည့်မယ်ကျောင်းရလားကျောင်းရဒီမှာတွေ့လားကျိုးချမ်းပုံစံတွေ့လားမတူနော်အဲ့တော့ဒီမှာကြည့်လိုက် connection 2ဒီမှာဒီဂျိုးတွေ့လားဒီမှာဒါဒီဂျိုး connection 1ကိုကြည့်မယ်ဒီလားဂျိုးကြည့်လိုက်ဒီဂျိုးအဲ့ဒါဒီကောင်ဝယ်တော့ဒီဂျိုးပဲပါဒီဂျိုးနဲ့လောက်တယ်အဲ့ဒါရှိအားကြောင့်ဒီဂျိုးနဲ့လောက်တယ်ပြောမှကျွန်တော် connection 2နဲ့စင်မပြေဘူး connection 2ကဒီမှာလေဒီဂျိုးအရောင်လေဒီဂျိုးအရောင်
ဒီကျိုးရောင်ဒီဒီဒီမှာပါလောက်အောင်ဆိုတော့ခဲစွာခဲစွာခဲစွာနော်ခဲစွာဆိုတော့ကိုကခဲစော်တိုက်ရင်ပြဿနာမရှိဘူးခဲကောက်ကြီးအပူရင်ဘယ်လောက်ရှိမှန်းမသိဘူးထိုင်းဆုံနေတဲ့အောက်က register တွေပါတယ်အကုန်လုံး capacitor တွေကြွားပါမယ်ဆိုရင်ဒါနဲ့ခဲရတော့ဟိုမှာတွဲပါပြီဒါနဲ့ဟိုအောက်ကကောင်ကအပူများပြီးတော့အပေါ်ကြွားရင်ကြွားလာအဲ့ဒါကိုမသိဘူးထောက်လျှော်လိုက်တဲ့အချိန်မှာပြဿနာတွေအဲ့ဒါတက်လာနိုင်တယ်နော်အဲ့တော့ကောင်တိတ်အဆင်မပြေတော့ဘဲနဲ့ဒီကောင်ကျတော့ခဲစော်ကြမှာတော့ဘူးထောက်လျှော်လိုက်တော့နော်มันจีรจีรปีกันมาว่าไม่ผิดเนี่ยเนาะมันก็ K 59เนาะ K 150 Smoky K 59ဆိုတာအဲနဲ့ခုနပြောလိုပဲ1820တန်ခွက်ကလည်းဒီပုံနဲ့နိုင်မှာဒီဇိုင်းကုန်အတူတူဒီမှာ K 150ဆိုတော့ Smoky ပါလာလို့ဒီမှာတော့ပုံနဲ့လေးပါမယ်ရိုးရိုးဆိုတော့125ဆိုတော့မပါတော့အဲလိုမျိုးအားလေးပဲကွာမယ်ပုံစံကြည့်လိုက်ရင်တော့အကုန်အတူတူပဲဒါနဲ့ဒီမှာလည်းတစ်ချက်ရှိလိုက်ဒီမှာပါတယ် K 59ဒီမှာ K 59เนาะပါနော်အဲသူ့ဘောကွာကိုယူလျှော့လို့မယ်ဆိုရင်ကွာသူကကွာလှုပ်ချင်စောနဲ့ရမ်းလို့လို့မရဘူးဒီတန်ခွက်ကအကောင့်တစ်လုံးဖြစ်ရလားဆိုရင်ကြည့်ရအောင်ပါအကောင့်တစ်လုံးဖြစ်မဖြစ်ဆိုတာငါတို့ကတစ်ချက်ရှိလိုက်မယ်ဆိုတော့ခုနကငါတို့ကတော့နော်ဒီမှာတွေ့လားဒီကောင်တစ်ချက်ဖြည့်ကြည့်လိုက်ပါဝါကိုတစ်ချက်ဖြည့်ကြည့်လိုက်ဖြည့်ကြည့်လိုက်ရင်သူ့ရဲ့ပုံစံအတိုင်းငါတို့ကထားလိုက်မယ်ဒီပုံစံအတိုင်းထားမယ်ဒီမှာတွေ့လားဘာဒီမှာဒီ line 3 line line 3 line line 3 line ကိုထားလိုက်မယ်ထားလိုက်မယ်ဆိုတော့ဒီမှာအောက်တန်းမှာဆိုရင်ဒီမှာတွေ့လား1 2 3 number 3နေရာ ground ဟို key 50 key key 60 key 60 key 60ကြာမဟုတ်တော့ဘူးအပေါ်ဆုံးတန်းနဲ့အောက်ဆုံးတန်းရဲ့ဒေါင်တန်းဘောင်းတော့ကဒီမှာကျတော့အဲ့လိုမျိုးမဟုတ်တော့ဘူးအောက်တန်းက number 3 3နေရာမှာရှိတယ်အမေလေးပြအပေါ်ဆုံးတန်းမှာ number 1နော်အဲ့တော့အောက်တန်းက number 3အဲ့တော့ကိုထိုးတဲ့ကြိုးလေဒီကောင်လေးကလုံးလုံးမရအောင်လို့ယောရမှာနော်တိန်တက်တယ်တိန်ကြော်တယ်ဒီမှာအနှက်ကြိုးဟုတ်လားဒီမှာကြည့်မယ်ကိုကျွိုင်းလာတာဒီမှာအနှုတ်နော်ဒါအပေါင်းကတော့နှစ်ကြိုးလောက်ထားတယ်အဲ့တော့နံပါတ်1ကိုပေါင်းကျွေးလိုက်တယ်အဲ့ဒါကိုမှကိုပါဝါကျွေးကြည့်မယ်ခုံလာလိုက်ကြည့်တော့ဒီမှာဆိုဒီမှာစီကေးလေးကခုံးနေတွေ့လားပုံမှန်ကတော့ဆိုင်ကေးမှာတက်တာရအောင်စီကနည်းနည်းရှိရင်တဝက်ရှိရင်တဝက်ပြမယ်ဒီမှာကတော့သူကစီကေးလိုင်းလုံးဝအလုံးမလုပ်ဒီလိုတွေ့တယ်စီကေးကခုံးနေတယ်နော်မှကီလိုဆိုဒီမှာဘယ်လောက်ရှိတော့1000ကျောင်းရှိရနော်အဲဒီမှာနားရီဆိုအခုဆိုတာတနားရီထိုးနေပြီဒါဆိုရင်တို့ဒီပေါ်မူတာနဲ့ဆိုရင်ဒါကျွမ်းကျင်အောင်လုပ်ရမယ်နားရီတိုင်းနီးတို့ဝိုင်းချင်းနီးဖြောင်းနီးတို့ကီလိုတက်မှတ်နီးတို့နော်ဒီပိုင်းကီလိုလျှော်နီးတို့နော်အဲ့လိုမျိုးရှိရမယ်ဒီမှာဒီအရဆိုငါတို့ကအဒီကီလိုထက်ကို1000ထားချင်တာလားဒါမှမဟုတ် 0 ကီလိုလောက်ချင်တာလားပေါ့နော်ဒီနိုင်ဆိုရင်မှန်တော့ကွာဘောတော့ကွာဒီမှာ line နှင်ကြည့်လိုက်ဒါဆို 2A 2B ဒါကိုသွားထားတဲ့ကီလိုပေါ့အဒါကြတော့မှန်တော့ဗတ်ဒီပိုးတွေဗတ်ဒီပိုးတွေပေါ့ကွာနော်ဒီကောင်ဒီမှာတိုးတယ်ဆိုတာကကီလိုအလုံးပေါင်းဒီကောင်မှာ memory ထဲမှာ IC ထဲမှာက1000ရှိနေတယ်အဲ့တော့အခုလောလောဆယ်ငါတို့က1500လောက်ထားကြည့်လိုက်တူကြည့်လိုက်မယ်ပေါ့เนาะလိုတူပိုလျှော့ဟုတ်တယ်မလားเนาะဟိုဘင်းကြီးကစုပ်နေပြီကီလို1000လောက်သွားထားလို့မရဘူးမော်ဒယ်ပေါ်ကြည့်ပြီးထားရတာကီလိုလျှော့ရတော့ဟုတ်တယ်မလားတော့ကေစားအားတော့ကွာမော်ဒယ်အနေနဲ့လျှော့တာကြီးကို0ကီလိုကြီးနဲ့လျှော့ဘလူကယူတဲ့သူကပဲယုံအောင်အဲ့လိုမျိုးပြောပြတာအဲ့တော့ပါဝါကြည့်လိုက်တော့မှန်တယ်ဆိုပြန်ဖြုတ်ပါအဲ့တော့ဒီမှာเนาะတိုင်ဝင်ဖြုတ်တာနဲ့လေးချင်ကြည့်တာကီဇာဆိုရင်ဆရာဝန်တူပါလေဝန်တူပါလေဘလောက်ဘလောက်တော့မိုးတယ်ဟုတ်တယ်စနစ်နော်အဲ့ဒါကြီးလည်းမျိုးပစ္စည်းသွားဝယ်ရင်ကလေးဝန်တူဖက်ကကျွန်တော်ကို6လုံးပေါ်လေးပေးပါလို့ပတ်တာယူလေးပေးပါလို့ပြောလို့မရဘူးခုနပြောလို့ပဲကီဇာကကီ60ကကီ59ကဒီလိုမျိုးစတဲ့အပြင်ကိုကပြောရတော့မှအဲ့ဒါလေးလည်းမှတ်ထားဖို့လိုတယ်ว่าติวเบ้งตีนน่ะหมูเลยยี้ไผ่ไผ่มาตีนเนี่ยဆိုတာตาဝင်ကြီးတယ်
ာကြီးကဖြုတ်ချလိုက်မယ်ဆိုလဲတွတ်ပြီးမှာဒါနဲ့ကိုကမဖြုတ်တော့မဖြုတ်တော့ဆိုတော့တခုတော့ရှိတာပေါ့မသိအောင်ဖြုတ်မယ်လို့ဖြုတ်ချလိုက်လို့ရတာပေါ့ဒီမှာအကုန်လုံးကျွတ်သွားပြီဒါကဘာမှမသိတော့ဘူးပဲထားတော့ဒီမှာအကုန်လုံးကျွတ်သွားပြီပြီးတော့ဒီမှာ data ဝတာ SCD SCD ရလို့ပေါ့နော်သူ့ကိုဖြုတ်မယ်ဆိုရင်ကြတော့ရကြီးကလန်လို့မရဘူးမှန်တူလားမန်တလေးနှစ်ခုနဲ့ဒီမှာလုတ်ပြရအဲ့ဒါကမှဟိုကတဖြည်းဖြည်းချင်းလေးကြောက်လက်ပြားကိုအပြားသေးတာနဲ့မရအောင်တော့အပြားသေးတာနဲ့ဆိုထွက်ဖဲ့တယ်လို့ပဲအဲဒီအပြားလေးပြားပြားလေးကိုမှချွန်ချွန်လေးကြီးတာလေးကိုမှဒီနေ့ like လာမှာဘာကြောင့်လဲဆိုတော့ဟိုကိစ္စအရောဘာလို့ကြတော့ SCD ပြားတိတိလေးတိတိလေးဆိုတော့ဘာမှမလို့ဒီကောင် SCD ပြားကြီးတယ်ကြီးတယ်ကျဲတယ်လောက်ချလိုက်အကုန်လုံးပဲ့ထွက်ပေါ်လာမှာကြားလားအဲ့တော့ဒီကောင်မဖြုတ်တော့ဖြုတ်ဆရာလည်းမလို့တော့ဘူးလေဟိုကညာဓာတ်မပြင်းနာမှမဟုတ်တာဟုတ်ကီလိုရှော့တာဟုတ်တယ်နော်အဲ့တော့ကိုရီးယားဘာလို့မလဲဆိုရင်ရှင်ဆုံကဗျာတက်မယ်ကဗျာတက်မယ်သွားရင်ဟိုဒီဆော့ဝဲထဲမှာကြည့်လိုက်ဗာရေးထားတော့ကလစ်ဗာရီယို2018-19-24004ဆိုပြီးရေးထားတယ်လားတွေ့တယ်အဲ24004ဆိုတာကသူကဘာလုံးဆိုတော့ဒီ IC ရဲ့နံပါတ် IC ရဲ့နံပါတ်နော်ဟိုက24004အဲဒီဒီမှာဒီမှာ2400ဆိုတော့ဒီ IC ရဲ့နံပါတ်ကိုပြောတာနောက်ဆုံးကဒီ IC ပြတ်သွားတယ်ကွာ IC ထည့်ချင်တယ်ဆိုတော့ကွာဒီ IC နံပါတ်လေးတော့တည်ထားအဲဒီလေးတည်း150မှာဆိုရင် 2400 ဘောပဲပြတာတခြားဘိန်းတွေမှာလည်းဘိန်းတိုင်းဘိန်းတိုင်းမှာလည်း2400မဟုတ်ဘူး93 93C လည်းရှိမယ်နော်အမျိုးမျိုးရှိတယ် 93D4656 နော် 76 အများကြီးအိုင်ကွဲလွဲတယ်ပေါ့နော်အဲ့တော့ဒီမှာဆိုတော့ကွာအခုကကျန်တာတွေတွေးကြရမလို့ဒီကုကလစ်150မလီတန်ကွာကီလိုရှော့မယ်အော်ဂျင်နယ်ကီလိုတထောင်ရှိနေတယ်လောလောဆယ်မှာ၄ကျင်းနဲ့အနေနဲ့2500ထားမယ်သူ့ရဲ့ IC မျိုးစားကနော် 24004 အဲ့ဒါဟိုမှာရှော့တဲ့ပုံစံဟိုမှာ connection 1လား2လားကြည့်လိုက်မယ် connection 2ဆိုရင်ဒီ2နဲ့ရှော့ရမယ်နော်ခဲဆော်ရမယ်လောလောဆယ်မှာကိုကခဲဆော်တယ်ဆိုတာလဲကိုကကျွမ်းကျင်မှုဆိုတာဒီလိုမျိုး electronic ဘိုင်းကြီးစာကတ်ဘိုင်းလေးကြတော့တိတိမောမောလေးတွေဆိုတော့ကိုအပြင်မှာလိုက်ရင်နေအောင်ကျင့်ထားမှရမှာရမ်းပြီးတော့ဆော်လို့မရဘူးနော်အဲ့တော့connection 1နဲ့ပဲရှော့မယ်နော် connection 1နဲ့ပဲရှော့မယ်ဆိုတော့သူ့ရဲ့ IC ကပါအောင် 24004 နော် 24004 ဒီမှာတွေ့လား24004နော် 24004 ပါတယ်နော်ဒီအားရမယ်ဒီကျူတင်းကောင်ကဒီမှာထိုးလဲရတာရနော်ဒီမှာလဲရသူ့ရဲ့ IC က24004ဒီမှာ 93C အဲ့တော့ 24004 ပြနေလीပဲ 24004 ကမှာထိုးဆက်ဘောပါဝါမကြွေးသေးဘူးကိုကဒီမှာကစားနေမယ်ဘလူတွေထိကုန်မယ်ဟိုမှာထောက်တာတွေလွတ်တာတွေရှိမယ်နော်အဲ့တော့ကိုကနားလဲနေလို့ကြည့်လိုက်ဘလူကြည့်မှာတော့ကိုကခုမှငါတံခွက်ကိုဒီလိုထားလိုက်ပြီဆိုတော့မင်းတို့ကဒီလိုထားရတော့မှာဒီလိုကြည့်ရမှာမင်းကဒီမှာလေဒီမှာ PCU ကဒီဘက်မှာ PCU ကြီးကဒီဘက်မှာရှိရလေကွာ IC ကဒီဘက်မှာကွာဒီမှာဒီမှာငါဒီလိုကြည့်ရမှာ IC အဲ့လိုကြည့်ရပါမယ်လေ PCU ကဒီဘက်မှာတွေ့လားမင်းအနေထားနေကြည့်ရင်ဒီမှာဒီမှာဒီမှာဒီကြီးဒီမှာဒီလို IC ကဒီဘက်မှာဘယ်ဘက်မှာနော်မင်းလည်းအဲ့လိုကြည့်အဲ့လိုကြည့် IC အဲ့လိုကြည့်ရောမင်းဒီလိုကြည့်ရအောင်အဲ့လိုကြည့်ရအောင်အဲ့လိုကြည့်ရမှာဆိုတော့အဲ့မှာဆိုရင်တော့ဘာပြောထားလဲဒီမှာအဝါ ground ကျွေးရမယ်ဆိုတော့အဝါက3 ground ကျွေးလိုက်တယ်ဒီကောင်ကဒီမှာအဲ့မှာဒီမှာငုံကိုကျိုးပဲ့နေချောင်းလို့ပြေချောင်းသုံးရမှာသုံးချောင်းနဲ့သုံးရမှာဘာလဲသုံးရမှာအနီးအဖြူရဲ့အပြားအဲ့တော့ဒီထဲမှာအမဲတွေပဲပါနေတယ်အမဲတွေပဲလိုက်မှာမသုံးဘူးဒါတခြားဘင်းတွေတော့ဒီမှာနော်အနီးကအယောင်ကအချင်းချင်းအဆင်ပြေအောင်လေးပဲလှုပ်ထားတာကိုတိမရတော့အနီးဒီမှာအဖြူအဖြူများတဲ့ကောင်တို့အဖြူဒီကောင်မှာတော့အပြားနဲ့လှုပ်ထားတာနော်အဲ့တော့အနီးကအနီးကဒီမှာလားဒီကောင်ကပ်စီတာလို့ခေါ်တယ်ဟုတ်ကဲ့ပြည်တော်ဒီမှာကဒီကောင်လေးတွေကဒါ register လို့ခေါ်တယ် R ပေါ့နော်ဒီကောင်က C ပေါ့အဲတော့အဲတော့ကပ်စီတာမှာပါထောက်အောင်ဟောက်အောင်ညီထောက်အောင်နော်
ထောက်မယ်မိလိုက်ပြင်မယ်ဘာဘာရတ္တမမတို့အကြီးကြီးရှိတယ်အကြီးသေးရှိတယ်အဘကောင်နဲ့သေးတယ်အဘကောင်နဲ့သေးတယ်အပြာဘကောင်နော်အဲ့တော့အောက်မှာကရေအဖြူရေအဝါရေအောက်ထောက်ပြီးမိပြီဆိုကမှဒီမှာတယောက်ကပါဝါကျွေးလိုက်ဘာလို့ချင်တာဆရာအော်ဒီယိုတော့ပြောတော့ဘာလုံးမှာလားဟုတ်ဘူးအော်ဒီယိုသွားမှာနော်အော်ဒီယိုသွားကီလိုသွားနော်ဟုတ်တယ်နော်အဲ့တော့ဒီမှာဒါဘာဘင်းမျိုးသားဟွန်ဒါမော်နေဘလော့မော်နေ89ဖိုးစီဘလော့နော်1000 အဲ့ဒါပါကီလိုပြည့်ပြီပရောဂျက်နဲ့ကီလိုနော်အဲ့တော့ရေးမယ်1 2 3 4 5ဒါဆိုရင်5ဒါရှော့လားအပေါ်ရှော့ပေါ်တူအဲ့ဒါnew audio sasi okay အဲ့ဒါရပါတယ်ဟိုအလုပ်ကြီးမလဲဆိုရင်ပေါင်းဝင်ပြေးကြည့်မယ်ကိုလောက်တာမှန်မှန်ပေါ့ပေါင်းပဲမျိုးပါအမေဒီပေနောက်နေ့ကျရင်ဒါတယောက်ချင်းလေးကျင်းရမယ်လေးကျင်းရမှာဟိုမှမပိုင်မဲနဲ့တော့လေးမကျင်းလို့မရဘူးကိုကဘာတိထားမလို့ဆိုတော့ဒီကအယောင်အတိတချို့ကအယောင်တိထားမယ်ထောက်ရမယ်နေရာတိရမယ်တိရမယ်နေရာတိရမယ်နော်ရေးရမယ်နေရာတိရမယ်နော်အဲ့တော့ကိုကဒါဆိုရင်ကိုက1000နော်ကို1500ဟိုကြည့်ပါဦးနော်ဒါနဲ့ကျန်တဲ့အပိုင်းတွေလည်းပျောက်သွားတယ်ဘာလည်းမရှိဘူးနော်မရှိဘူးအဲ့ကိုကဒီမှာဆိုရင်ကိုလို့ရင်ဒီကောင်လေးပျောက်ကြည့်လိုက်တိရသွားလမ်းကြောင်းလေးကိုတစ်ချက်ပြန်ကြည့်မယ်ဆိုရင်ကိုယ်ရလမ်းပါဒါတော့အနာဆိုတာမဟုတ်ကိနေလားနော်ဒီမှာရဟုတ်လားဒီမှာရဝါဆက်ယူဆက်ညူဒီတော့ကွာပြောမယ်ဆိုတော့ဟိုရေးချင်တာကိုကွာရေးချင်တာကိုကြည့်ချင်တာမှမဟုတ်တာကိုရေးချင်တာဆိုတော့ဒါနဲ့ तू ကပထမဆုံးပေါ်လာမှာတော့ခုလိုမျိုးထောက်ထားတယ်ဆိုရင်ကိုကြီးပေါ်လာဘေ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 ာဆိုတာထောက်မှမထားတာဟုတ်အိုင်စီနဲ့မှထိစေထားတာမှမဟုတ်တာယူအိုင်စီနဲ့ထိစေထားမှပေါ်မှာဟုတ်ဟုတ်ပြီနော်ဒါတကယ်လို့ဒါဒီနေရာမှာထိစေထားရဲဆိုရင်ပါခုနကတထောင်ရင်းပေါ်လာအဲ့တော့မှထက်နေပြန်ထက်နေပြီးတော့0တွေကြီးပေါ်လာကိုလိုရင်လည်းကီလိုလူတို့ပူဆော်တော့နော်အလုံးရင်ဒီမော်ရယ်မြင့်အစီအပြေတော့ရတော့ဒါတော့ဒါဘာမှမဆိုတော့16 19ရမ်းဒီမှာမှာကိစ္စအထက်ဆုံးเนาะအဲ့လိုမျိုးဝတ္တရားလေးတွေဒါလေးတွေမှတ်ထားမှာဒါဆိုဝတ္တရားတရားကြည့်ရတယ်ဒီတိုင်းဘက်မှာကြည့်ရတာနဲ့ဘယ်ဟာ register ဘယ်ဟာ IC ဘယ်ဟာ gap seed ဘယ်ဟာတိုင်ဟုတ်ဒီမှာဆိုဒါ CPU ဒါဆိုရင် kilo IC ဩဒီတရားဒါလေးတွေက register ဒီမှာကဏ္ဍလေးတွေပါလို့လားဒါနဲ့ပုံစံလေးကဒီမှာကဏ္ဍလေးတွေပါ registerဒီမှာကြတော့ကာဗတ်ရစ်တာဒီမှာလေးတွေကအားလေးတွေဒီမှာပြောင်းသွားအားလေးတွေကပ်စီနာလေးကပ်စီအဖြူအောင်လေးလေအဖြူလည်းမဟုတ်ပါဘူးကွာဒါမှမဟုတ်လေဒါကပ်စီနာလုံးကွာဒါလည်းကပ်စီနာပဲဒါလည်းကပ်စီနာပဲနော်ဒါတောင်းဒီမှာပါနေဝါကြည့်လိုက်မင်းချက်ကြည့်လိုက်ကွာဒီမှာဒါတော့ပုံနိုင်တယ်လားညာလေးကမှငါပိတ်ထားတယ်။ငါတောင်းပေါ်မှာပြတာ။ register နားမှာဆိုလဲအားလို့ရေးထား။ဟုတ်တယ်မလား။ဝါဟိုးဟိုးကိုကတိတော့တိထားရမယ်လေ။နော်။အဲ့လိုမျိုးဒါဆိုရင်ဒီမှာလည်းဒီကွက်ဆိုအဆင်ပြေပါ့။ကိုပြန်လုံးတာကြည့်ထားတော့ဒီမှာတန်တန်ကွက်ပြန်လုံးတာကိုကြည့်တာ။ဟိုပြန်တက်တော့မှာ။ဒီကောင်ကလွယ်တယ်။ဟိုရဲ့နည်းနည်းရှုပ်တယ်။ကိစ္စအားလို့က
ူချောက်တယ်ရှုပ်တယ်ဆိုတာသူသူ့မှာမိုင်းနဲ့တန်နေတက်ရတယ်လေမိုင်းနဲ့တန်နေတက်တာချွတ်တာပြရထားကြရင်ကြမကြရမလို့ဒီကောင်တော့ဘာမှမလို့ရေးတယ်ဆိုတော့ဒီအညောင်းလေးတွေပြောက်နော်ဟိုပါလေဆွီလေးတွေပြောတာဒါလေးတွေပြောက်သွားမှာနော်ဒါလေးတွေကဒီမှာအဲတဲ့ကိုလမ်းနေတဲ့ဟာလေးတွေဟုတ်ကောမဆွေးနေတာဆိုရင်ဘောင်းနိုင်ဘောင်းတပြန်နေဟုတ်ဒီမှာလူပြောင်းနိုင်ဘောင်းမထဲမှာနေဟုတ်ဒီမှာဘယ်နဲ့ဒီပါပြီးသားပါနေပါညာကြည့်ရအောင်နော်အဲနည်းနည်းပြန်တက်လိုက်ကြည့်ရလို့ရှိရလေးရှိတယ်ဟိုင်းဆရာလေးတဲ့ကိုဆရာလေးကိုခကြီးဦးခကြီးရောက်မဆိုင်ပါဟယ်လိုဝါရှောညီကိုများအားလုံးပဲမင်္ဂလာပါမင်္ဂလာပါမင်္ဂလာပါကိုစောမျိုးအောင်မင်္ဂလာပါကိုကူမောင်မင်္ဂလာပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲညနေရမှပြန်ရောက်တာနော်ခကြီးပန်းလာတယ်ခကြီးရပန်းလာတယ်ဒီမှာတပည့်တွေကရောက်ရောက်ချင်းပဲဆရာတဲ့ဖြစ်နိုင်မယ်ဆိုရင်ကီလိုလေးလျှော့ပြပါတဲ့ကီလိုလေးလျှော့ပြပါအေးပြောလိုက်ပါတယ်ငါလည်းအေးမင်းတို့လျှော့ခိုင်းရင်တော့လျှော့ပြမယ်လို့ငါလည်းမကြုံဘူးလို့ပြောလိုက်တယ်နော်เสียเสียเอาตลอดตลอดฉิดแต่ตะเว่เลยจ้ะล่ะเสียเยเสียขี้ปั้นล่ะล่ะไอ้บาล่ะง้องนี่ล่ะม้อนี่ล่ะหลูไม่ชิวจ้ะล่ะเสียแต่กิโลนี้ติเช่าเราช่อไปบาล่ะแหละเอ้ยสรแล้วมิ้นโนค้านเห็นน้องงาหลุดตาบ่กว่าหลูมิ้นโนอ่ะอะคู่เฉยมางาขี้ถั่วแต่เฉยมามิ้นโนอ่ะใส่มาเสียยี้ดิขึ้นนี่ล่ะหลูเสียยี้ดิจิหลุดเข้าล่ะดิเอออะคู่เรางา2ล่ะ3ล่ะ2ล่ะหลอกยี้อลงงาเป็ดตัวพี่สรโกอ่ะตะเบ็ดเปลี่ยนขึ้นน่ะตะเบ็ดนี่เสียปัญญาเปลี่ยนเต็มอ่ะมะหลูขึ้นน่ะอะหลูขึ้นน่ะบัวဟုတ်ကဲ့ပါကိုစန်းထုံးမင်္ဂလာပါကိုကာယံမော်တော်ဆိုင်ကမင်္ဂလာပါကျွန်တော်လည်းခကြီးပန်းတော့စကားကောင်းကောင်းမပြောနိုင်တော့ဘူးမောနေတော့တာဘာကြောင့်လဲဆိုတော့ခကြီးပန်းနဲ့ဆိုတော့ကားနဲ့စီးသွားတာပဲဆရာရဲ့လမ်းလျှောက်သွားတာမှမဟုတ်တာဒါနဲ့ကိုစီးတာတဲ့ကအဆင်မပြေဘူးပြောရမယ်ဆိုရင်တော့ဒါလုတ်ပြီးသွားရင်ဒါမောင်းတော့ဟိုကိုွေဒီကိုွေနဲ့ကြောက်နေရတယ်ကို့မှာရင်တထိတ်ထိတ်နဲ့အဲ့လိုပါဟုတ်ကဲ့ပါဝါချုံညီကလည်းစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံကြပါစေလို့နော်နော်တပည့်လေးတွေတပည့်လေးတွေနော်အဲ့မှာအဆုံးပါပဲနေဆုံးသွားပါပဲအဲနောက်ထပ်အဲကျွန်တော်အနေနဲ့ကတော့ကျွန်တော်တို့ဒီလောကသားတွေဆိုတာကတော့ပုံဝင်လင်းပြောပြမယ်ဆိုရင်တော့ကျွန်တော်အခုခကြီးထွက်ကြည့်လိုက်တယ်အစကနေရမှာကိုထူးကျော်ကကိုဘာပြောထားလဲဆိုရင်ကိုထူးကျော်ဆိုတာအရာရာအလုံးစုံပြည့်စုံနေတဲ့ဆရာတယောက်မဟုတ်ပါဘူးနောက်တစ်ခုကကိုလည်းတောင်းမှဆရာလို့တတ်မှတ်မထားပါဘူးဒါနဲ့အခုလိုခကြီးထွက်လိုက်မှအကိုပဲကိုကငကိုတော့တက်တာကုနာပြောလို့ပဲကာကြီးကကိုအဆင်ဆိုတာပို့ပြီးတော့တေချာသွားတယ်။ဘာကြောင့်လဲ။ခကြီးထွက်ဖို့တဲ့သူကဘဟုတုတရတယ်လို့ပေါ့ဗျာ။နော်စီးပွားရေးလှုပ်ရှားတာကိုမုံသေးဘူး။အပန်းပြေကုနာပြောလို့အပြင်းပြေခကြီးထွက်တာတော့မှပဲအဲကျွန်တော်တို့ကနဲဆုံးလာရင်ဘဟုတုတဆိုတာရသေးတာကိုခကြီးထွက်လိုက်တဲ့အချိန်ရောက်ခါမှာပြောမှဆိုတော့ကိုနော်တော့ကျွန်တော်ပြောတာပါကာကြီးကာကွေးကိုထူးကျော်ဆိုလို့ပဲတကယ်တော့အမှန်တကယ်တော့ခကြီးထွက်လိုက်ခါမှာကာကြီးကာကွေးကိုမရောက်သေးဘူးဝါလုံးတော်မှမဝိုင်းသေးဘူးတွန့်တွန့်လေးပဲရှိသေးတယ်အဲ့လိုမင်္ဂလာညချမ်းပါဗျာဟုတ်ကဲ့ပါကို3 star အေးဝရီတိုင်းပန်းတနော်ကကို3 star အကိုကြီးမင်္ဂလာပါလို့လာလဲဖို့ဖိတ်ခေါ်ပါတယ်တို့ကို3 star လာခဲ့ပါဆရာလာမယ်လို့ပြောထားတယ်ဆိုတော့လာခဲ့ပါကျွန်တော်ကျိုးနေပါတယ်ဝေခန်းပါပြောမှဆိုတော့ရှိတာနဲ့တိတာတော့ရမယ်ရှိရတော့တိတာတော့ရမယ်ကိုမိဘကိုအချိန်နေကြည့်ပေါ့သားသမီးနဲ့မိဘလို့ပေါ့ကိုမိဘတနေ့လုံးမှတနေ့စားရတဲ့မိဘကိုကျွန်တော်ဆိုင်ကအာဝိုင်းကြီးစီးချင်ပါတယ်အာစီကြီးစီးချင်ပါတော့ပြောလို့ရမလားပြေမေသားကိုတရုတ်ဘင်းစုံလေးတတိယတော့ဝယ်ပေးပါဆိုရင်တော့ဖြစ်ကောင်းဖြစ်နိုင်မယ်ပေါ့ဒီသဘောတရားပါပဲကျွန်တော်ဒီမှာလဲကုထုကျော်ကျွန်တော်ကိုဘာပြောပြီးဘာလုပ်ပြီးဘာတင်ပြီးဆိုရတဲ့စာရင်ကုထုကျော်ကျွန်တော်ကတော့ဒါတိတယ်ကိုထူးကျော်ဘာတိလဲကိုထူးကျော်တိတာလေးကိုကျွန်တော်ညဝေကျွန်တော်လည်းကိုထူးကျော်နဲ့အတူတူကိုထူးကျော်မသိရင်ကျွန်တော်ပြန်တင်ပေးမယ်ဒီသဘောပါပဲကျွန်တော်တို့တွေဆိုတာအဲ့လိုမျိုးပြောမှဆိုတော့
ပြောင်းတဲ့တယောက်ညဝေရမယ်အချိန်ခါမျိုးကိုရောက်နေပါပြီလို့ဘာကြောင့်တော့ငါဆိုတဲ့စိတ်ကဖြောင်းမကိုရတော့မဖြောင်းရင်မရပါဘူးငါမှတည်တယ်ငါမှတက်တယ်ငါမှကျွမ်းတယ်ဆိုတဲ့စိတ်ကဖြောက်ကိုဖြောင်းမမဖြောင်းရင်ရေရှည်အဆင်မပြေနိုင်ပါဘူးလို့เนาะအဲ့ဒါကြောင့်ကျွန်တော်တို့ကတော့ကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့ကတော့ဆရာလို့လည်းခံယူမထားပါဘူးဒါကတော့အများတကာကတော့ကျွန်တော်ကနေပြီးတော့ line ပေါ်မှာခုနပြောလိုပဲ landing mine ပေါ်ပြောတင်ကြားရေးဘိုင်းလုံးနေသေးတယ်သူကကျွန်တော်ကိုဆရာထူးကျော်လို့ခေါ်တာတော့ဒါကတော့ခေါ်တဲ့သူကခေါ်တော့ကျွန်တော်လည်းကြာထူးလိုက်ပါလေဒါပေမဲ့ကျွန်တော်ပြန်လည်းပြောပြမယ်ကျွန်တော်တို့ကကျွန်တော်တို့ကိုယ်တိုင်ကိုဆရာလို့ခံယူထားပါအောင်အဲ့လိုမျိုးပါ။အားကြောင့်လို့ဆိုတော့တဏှာနဲ့တဏှာတတိသားနဲ့တတိသားအတွေ့အကြုံချင်းတွေမတူညီကြသည့်အတွက်ကျွန်တော်တို့ကပုံမှန်လေးနဲ့ပြောရမယ်ဆိုတော့ကိုယ်တိုင်ကိုရှာဖွေနေရတဲ့အချိန်ခါဖြစ်နေသည့်အတွက်ပြောမယ်ဆိုတော့အများကြီးလိုပါသေးတယ်ဒါပေမဲ့အများကြီးလိုပေမဲ့လည်းအများကြီးလိုတဲ့နောက်ကိုလိုက်နေလို့မရပါဘူးလို့ကိုယ့်ရဲ့ဝမ်းစာအတွက်ဆိုတာလည်းရှိပါသေးတယ်လို့နော်ဝမ်းစာအတွက်ရှိသေးတယ်စီးပွားရေးအတွက်ရှိသေးတယ်ဆိုတော့ကျွန်တော်ကဘာလုပ်မလဲဆိုတော့အပြေးပြိုင်သမားလိုပဲကိုကအပြေးပြိုင်မောလားအမောဖောက်လားဒါနဲ့ပန်းနိုင်ကိုလည်းရောက်ချင်အမောဖောက်နေတာကိုဆက်ပြီးရင်အဲ့လူသေးမှာအပြေးပြိုင်နေရင်လည်းကိုကအမောဖောက်လာပြီဆိုရင်ငကိုတော့ကပြေးနှုံးထက်နည်းနည်းလေးလျှော့လိုက်ပုံမှန်လမ်းလျှောက်တဲ့ပြေးနှုံးလေးပဲလျှောက်လိုက်အသက်ကိုဝါအောင်ရှူလိုက်ဒါဝအောင်ရှိပြီးသွားကမှပြန်ပြေးလိုက်ဒီသဘောမျိုးလောက်ရတာပါပဲဒီပညာရည်ဆိုတာကလည်းကျွန်တော်တို့ကပြောရမယ်ဆိုရင်တော့လေ့လာလိုက်လုပ်ငန်းဝင်ထဲမှာအသုံးချလိုက်ဒီလိုမျိုးလေးလုပ်သွားမှာပဲအသက်ရှူချောင်းမှာပါလို့เนาะဘာကြောင့်လဲဆိုတော့ခုခေတ်မှာတိုးတက်နေတဲ့ဤပညာနဲ့အတူဤပညာမှာတိုးတက်တာမဟုတ်ဘူးအဲ့တိုးတက်လာတဲ့ဤပညာကိုပြုပြင်ပြောင်းလဲဖို့ကောင်းအောင်လုပ်တတ်ဖို့ဆိုတာကထပ်ပေါ်လာတဲ့ဆက်လက်နဲ့ကရိယာတွေရာเนาะဆက်ပစ္စည်းကရိယာတွေရာအင်မတန်များလာတယ်ဆက်ပစ္စည်းတွေကလည်းအမဲဆုံးတစိမ့်ဆုံးကုမ္ပဏီအဆုံးရှိတယ်လို့ဈေးကလည်းအဆုံးဆုံးရှိနေပါတယ်လို့အဲ့ဒါကြောင့်ကျွန်တော်တို့တွေဟာဒီလုပ်ငန်းဟာဒီငကူတော့ workshop လုပ်ငန်းကကြတော့တကယ်ပါဟိုအခြေခံကျွမ်းကျင်ပြီးတော့ပိုင်နိုင်မယ်ဆိုရင် workshop တစ်ခုဖွင့်စားလို့ရပြီမယ်အခုနေခါမျိုးမှာတော့စိတ်သက်သာအောင်ပြောတာမဟုတ်ပါဘူးတကယ်ပဲကိုကမြုပ်တနေရရာမှာလှုပ်ရှားခြင်းနဲ့ဆိုရင်တော့ workshop ဆိုရင်တော့ဆိုင်ငယ်ပြတ်တဲ့သူကကိုယ်ဆိုင်ကိုလာထိုးမှာပဲကွာတနေ့ကို10စီးလာလို့5စီးလောက်ကမပြင်ပါဘူးဗျာ5စီးပဲပြင်တယ်လို့လို့လို့မရဘူးတက်နိုင်တယ်များတော့ကိုကစ조사ပြီးတော့ညံမီတလောက်ကိုရဲ့ကို့ထက်တိတဲ့တက်တဲ့ဆရာရင်းနဲ့တိုင်ပင်ပြီးတော့ဒီလိုပဲလှုပ်သွားတော့မှာအဲ့လိုလှုပ်တဲ့အချိန်မှာကို့ဘက်ကပစ္စည်းကိရိယာစုံလင်ဖို့တော့လိုတာပေါ့ပစ္စည်းကိရိယာမစုံလင်ဘူးဆိုရင်ကိုကအလိုလိုနဲ့နောက်ကျတယ်လို့ဖြစ်သွားမယ်အဲ့ဒါကြောင့်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့လေ့လာရမယ်လေ့လာရမယ်လိုက်စားရမယ်သင်ယူရမယ်ဒါနဲ့လေ့လာလိုက်စားသင်ယူနေုံနဲ့မရပြန်ဘူးလီလာလိုက်စားတင်ယူပြီးတော့ပြန်ပြီးတော့အသုံးချအောင်မယ်အသုံးချပြီးလူတွေထင်းရင်ထပ်ပြီးတော့လိုက်ပြီးတော့လီလာလိုက်စားရအောင်မယ်ဒီသဘောပါပဲနော်ရှာရှိတာတော့မဟုတ်ပါဘူးတိတဲ့အတိုင်းပဲကိုညီကိုရင်းနဲ့စကားမပြောရတာကြာလို့နော်အဲကိုခိုင်ခိုင်မင်္ဂလာညချမ်းမှာတင်ယူလီလာနေပါတယ်ကျေးဇူးအများကြီးတင်ပါတယ်ဆရာစစ်ကိုရန်လေးစားဂုဏ်ယူမိပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်ကျွန်တော်ဒီနေ့ကတော့မောလဲမောနေပါပြီဒီကတပည့်အချစ်တော်လေးတွေပြောမှဆိုရင်တော့သားသမီးလေးတွေပေါ့အားမီးလေးတွေဆိုတာဒီမှာတပည့်ဆိုပေမဲ့လည်းသင်္นานသားဆိုပေမဲ့လည်းတပည့်လို့မတတ်မှတ်ပါဘူးကျွန်တော်အေးတပူတော့အောင်သူတို့တော့အောင်မယ်ကျွန်တော်ထမင်းငတ်အောင်သူတို့ငတ်မှာပေါ့ဟုတ်တယ်လေဆရာမငတ်မှာတော့တပည့်လည်းငတ်မှာပေါ့ဒါနဲ့ငတ်မထားပါဘူးပြောပြတာပါเนาะဒါချစ်တော်တပည့်လေးတွေနဲ့ဒီမှာအဲစကားပြောနေတာစကားပြောရင်မတတ်ဆရာရဲ့လည်းရှော့ပြပါဦးလေရှော့ပြဆိုတော့ကိုလည်းရှော့ပြတာပါဆရာလည်းအဲ့ဒါရှော့ခိုင်းတာမဟုတ်ဘူးတဲ့ကီလိုရှော့ခိုင်းတာဆိုတော့ကီလိုလေးတစ်ချက်ရှော့ပြပေးတာပါလို့เนาะကျေးဇူးတင်ပါတယ်ဝါကျော်ညီကများအားလုံးเนาะဒေတာပက်ကိဈေးကြီးနေတဲ့အချိန်ကြီးမှာကျွန်တော်ကိုထူးကျော်လေဦးတူနိုင်ကများတူပြီးတော့အဲเนาะနောက်နေ့ဆိုင်ငယ်လေးတွေလာတယ်ဆိုရင်တော့เนาะဩကျွန်တော်ရဲ့အတွေ့အကြုံလေးတွေကိုပြန်လည်မျှဝေပေးပါအောင်မယ်လို့เนาะဒေတာပက်ကိဈေးကြီးနေတော့ကိုထူးကျော်လည်းကွာလူရင်းကိုမရောက်ဘူးမဟုတ်တဲ့စကားတွေပြောတယ်လို့တော့လည်းမထင်ပါနဲ့လို့ဘာကြောင့်လို့ကျွန်တော်တို့စကားပုံကြားဘူးနေလေဗျာနှကမ်းမွေးရှိသူများဆေးလေးမတော့ပါဆိုတဲ့သကပုံပေါ့နော်တခါတော့ကကျွန်တော်တို့ခီးသွားတယောက်ပေါ့နော်ပြောမှဆိုတော့ဟိုဟဲ့လူလူမျိုးပေါ့ကလားလူမျိုးပေါ့ဗျာသူကမုတ်စိတ်တွေပါတယ်ဗျာမုတ်စိတ်တွေပါတော့ခီးသွားခီးသွားနေသူကမောလို့ဇေယျတစ်ခုမှဝင်နှားလိုက်တော့ကြတော့သူကဇေယျမှာသူ့ရဲ့ပါတဲ့အိတ်ကလေးကိုခေါင်းခုပြီးတော့ပက်လက်လန်ပြီးတော့အိတ်တယ်ပေါ့ဆေးလေးလေးတောက်ပြီးတော့အိတ်တယ်တောက်တဲ့အခါမှာသူကထုတ်တန်းမှသွားတွေ့လိုက်တယ်ဘာတွေ့ရတော့ဆိုတော့နှကမ်းမွေးရှိသူများဆေးလိမ့်မတော့ရဆိုတဲ့စာတန်းလေးကိုတွေ့လိုက်တယ်။အဲ့ဒီအချိန်မှာသူကကလားဗာပြောတယ်မှတ်တော့ဒီကောင်တော်တော်လက်ကမြင့်နဲ့ကောင်ပဲကွာ
သူများလှူနာထားတဲ့ဇေယျကိုနှကမ်းမွေးရှိသူများဆေးလင်းမတော့ပါဘယ်ကောင်ကလက်ကမြင့်ပြီးရေးသွားလဲမသိဘူးဆိုပြီးတော့ပထမရေးသွားတဲ့သူကို तू အပြစ်တင်မိတယ်ဒါပေမဲ့ तू ကအဲ့လိုတွင်းနေရင်တွင်းနေရင်နဲ့ तू တောက်လာတဲ့ဆေးလေးက तू တိုးလာတာကိုမသိဘူးဆေးလေးတောက်အောင်နဲ့ तू ကအိပ်ပျော်သွားတယ်အဲ့အချိန်မှာ तू မုန်းစိတ်ကမီးလောင်သွားတယ်အဲ့အချိန်မှာကြာမှ तू ကဘာတိတော်တော့ဆိုတော့ငကိုလူရေးခဲ့တဲ့နှကမ်းမွေးရှိသူများဆေးလင်းမတော့ပါဆိုတော့ခုနပြောလို့ပဲနှကမ်းမွေးရှိသူများဆေးလေးမတော်ပါဆိုတဲ့စကားကိုသူကဘာလုပ်ခဲ့တော့ဆိုရင်မယုံမရှိနဲ့ကိုတွေးအဲ့လိုမျိုးပါပဲကျွန်တော်တို့ကလည်းအခုလုပ်ငန်းမဆိုင်ရာတွေမှာဒီသဘောကိုပြောတာပါပဲကျွန်တော်ကရှာရှိနေတာမဟုတ်ပါဘူးမယုံမရှိပါနဲ့ကိုတွေးပါဆိုတာကိုကျွန်တော်ကိုထူးကျော်ကိုတိုင်းကကြက်ကြက်တက်တက်နဲ့ဖြတ်သန်းရတဲ့လူတယောက်ဖြစ်နေသည့်အတွက်ကိုယ့်ရဲ့ညီကိုတွေကြက်ကြက်တက်တက်နဲ့ဖြတ်သန်းရတဲ့အချိန်မှာစိတ်ထဲမကြဘူးအတွက်ကိုစိတ်ထဲခွန်အားမြင့်တဲ့အနေနဲ့လေကျော်လေးရှည်မိတာပါလို့နော်ကြော်ရင်ဒီ live video လေးကိုဒီတင်မဲ့ဆုံးသတ်ပါလေနော် like and share လုပ်ပေးတဲ့ဆရာတွေရောဝင်ကြည့်ပေးတဲ့ဆရာတွေရောနော်အားလုံးကျေးဇူးတင်ပါတယ်လို့နော်အဲကျွန်တော်ကတော့အခုလောလောဆယ်မှာတော့ဒီနေ့ပဲအဲဘကူကနေပြီးတော့အများအပြားကိုပြန်ရောက်ပါတယ်လို့နော်ကျေးဇူးတင်ပါတယ်အားလုံးပဲဘိုင်းဘိုင်ပါနောက်နေ့မှပြန်လည်ဆုံးလို့ကြမယ် see you daily လောလောဆယ်တော့ရောက်ခံစားဆိုတော့ကျွန်တော်ရဲ့လုပ်ငန်းလေးကိုပုံမှန်ပြန်လည်ပတ်အောင်ကျွန်တော်လုပ်ရအောင်ပါလောလောဆယ်ဆိုတော့လည်းအဆက်လေးပြတ်နေမယ်ပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်